Hello အားလုံးမင်္ဂလာပါလို့ကျွန်တော်တို့ခွန်းဆက်သားကြပါတယ်ကျွန်တော်နာမည်ဘုံစရုပ်ဖြစ်ပါတယ်လက်ရှိမှာမလေးရှားနိုင်ငံကွာလာလမ်ပူမြို့မှာနေထိုင်တာဖြစ်ပါတယ်ဒီနေ့မှာကျွန်တော်အထူးတလဲမိတ်ဆက်ပေးခြင်းနဲ့စာအုပ်ရှိပါတယ်မြန်မာပြည်မှာအထူးသဖြင့်ကျွန်တော်တို့ချင်းလူမျိုးတွေမှာထာရိုလူမျိုးဆိုရင်တော့ဒီမြန်မာနိုင်ငံခန္တီ homeland တမူကလေးမျိုးတွန်းဆောင်စသည်မြို့နယ်များမှာအတီးတီးနေထိုင်ကြတာဖြစ်တယ်ဒီနေ့မှာကျွန်တော်တို့အမတာမလေးစားရတဲ့ဆရာကြီးဒေါက်တာခုထောင်ခေတာပြုစုထားတဲ့ Tarot Chronicle ထာရိုသမိုင်းကိုကျွန်တော်အနေငယ်စာရေးသူရဲ့အာဘော်နဲ့ဘာသာပြန်သူရဲ့အာဘော်ကိုကူးကားပြီးတော့မှကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီသမိုင်းအဆက်ဆက်မှာလူမျိုးတစ်မျိုးရဲ့ဝိသေသလက္ခဏာများ identity များကိုအခါအားလျော်စွာခေတ်ဆက်ဆက်လက်ဆင့်ကမ်းပေးဖို့ရကျွန်တော်တို့မှာတာဝန်ရှိတာဖြစ်တာမို့လို့ဒီနေ့မှာဒီရန်ကုန်ကနေပြီးတော့မှဘာသာပြန်သူစာကိုင်ခုလက်ဖြစ်ဖြစ်စာရေးသူတော့တခုထံကိုလည်းဒီဟာလေးပြီးတော့မှလေးလေးစားစားအပြီးမပြူတဲ့အကြောင်းဒီနေ့ကျွန်တော်ပြောကြားချင်ပါတယ်ဒီနေ့မှာကျွန်တော်မဖြစ်လို့မိတ်ဆက်ပေးခြင်းလဲဆိုတော့မြန်မာပြည်မှာတော်များများနေရာတွေမှာတကယ်အစိုးရအတိမပြုတဲ့နေရာတွေမှာ MBC စာအုပ်တိုက်တွေမြန်မာနိုင်ငံချမ်းစာအသင်းတွေအေဝါစာအုပ်တိုက်တွေစာပေဘိတ်မှနေစပြီးအားဖြင့်မြန်မာနိုင်ငံမှာတကယ်အစိုးရအတိမပြုတဲ့ပြည်ထရေးကအတိမပြုထားတဲ့နေရာတည်တည်ဒီမှာစာရေးသူကိုယ်တိုင်နဲ့ဘာသာပြန်သူကိုယ်တိုင်အားလုံးကိုပြီး online ပေါ်မှာလည်းအားလုံးတွေကပေါ်ပြပေးလာတာဖြစ်ပါတယ်ဒီနေ့မလေးရှားမှာအရေးဖြစ်ကျွန်တော်စီမလောဆယ်ရောက်တာကြတော့ပေါ်ပြီးအောင်30ဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့အထူးသဖြင့်မိတ်ဆက်ပေးလို့တဲ့စာအုပ်ရဲ့နာမည်ကြတော့ Tarot Chronicle အင်္ဂလိပ်လို Tarot Chronicle ဗမာလိုကြတော့ Tarot လူမျိုးတမန်ဖြစ်ပါတယ်စာရေးသူကတော့ခုထံဒေါက်တာခုထံဖြစ်တယ်ယခင်တော့မှာ Serampur College University မှာ Bachelor of Divinity ကျောင်းပြီးတော့မှယခင်ကခေါ်ဝေါ် ZBC Yomi Baptist Convention မှာလက်ရှိမှာ Chain Baptist Convention လို့ခေါ်တဲ့သူက ZBC မှာ Eta Mu Evangelism and Department Secretary လုပ်တဲ့အချိန်မှာ CCOC တမိုင်းကိုပြုစုရေးထားတဲ့စာရေးသူလည်းဖြစ်ပါတယ် CCOC တမိုင်းသူရေးတဲ့အချိန်မှာသူ့ရဲ့စာရေးသူရဲ့နာမည်ကြတော့စာရေးသူကိုကျွန်တော်တော့အကြောင်းမကြားသေးဘူးကျွန်တော်သိတယ်လို့မှတ်တယ်လို့ပြောမယ်ဆိုရင်ကျွန်တော်မမဟုတ်ဆိုရင်စာရေးသူဒေါက်တာခုထောင်ရဲ့နာမည်ကြတော့မျိုးတွေဖြစ်ပါတယ်လို့လူကြီးမင်းဒီအသက်30 40ချက်ပိုင်းတော်များများတွေအထူးသဖြင့်ဒီချင်းအပိုင်းဝိုင်းကတိကျမယ်လို့ကျွန်တော်ယုံကြည်တယ်ZBC မှာတော့အေတာအကောင်ခံထမ်းဆောင်နေတဲ့အချိန်မှာ CCOC ရဲ့တမိုင်းကိုပြုစုရေးထားတဲ့စာရေးသူဒေါက်တာခုထောင်ဖြစ်ပါတယ် CCOC ရဲ့တမိုင်းကာဗာမှာသူ့ရဲ့ကလောင်နာမည်ကြတော့မျိုးတွေလုပ်ရေးထားတာဖြစ်ပါတယ်လို့ဆက်လက်ပြီးတော့မှကျွန်တော်အနေနဲ့စာရေးသူရဲ့အာဘော်နဲ့ဘာသာပြန်သူရဲ့အာဘော်ကိုကျွန်တော်ဖတ်ကြားပေးမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်စာရေးသူရဲ့အမှာစကားTarot Chronicle ကိုTarot တို့ချင်းဘာသာဖြင့်ရေးသားထုတ်ဝေခဲ့ရာတွင်မျော်လင့်ထားသည့်ထက်ဖတ်ရှုသူနှင့်နားလည်သဘောပေါက်သူအလုံးနည်းသည်ကိုတွေ့ရပါသည်အထူးသဖြင့်သမိုင်းကျောင်းဆရာအချက်လက်များဖြစ်သဖြင့်ခက်လူငယ်များအတွေ့အလုံးခက်ခဲသည်ကိုတွေ့ရှိရပါသည်ထို့ပြင်အခြားမိတ်ဆွေများလူမျိုးနွယ်စုများကလည်းဗမာဘာသာတို့ပြန်ဆိုရာတောင်းဆိုမှုများရှိလာသောကြောင့်ဘာသာပြန်ဆိုခဲ့ပြီးထုတ်ဝေရခြင်းဖြစ်ပါသည်ဘာသာပြန်ရာတွင်ထာရိုဘာသာမှဗမာဘာသာတို့ပထမအကျမ်းကြံဆိုခြင်းကိုဥက္ကဋ္ဌကိုလည်းမှဘာသာပြန်ဆိုခဲ့ပြီးအချောနဲ့ပြီးချက်မှုကိုဇာတ်တူကပြုလုပ်ခဲ့ပါသည်ဗမာဘာသာတို့ပြန်ရာတွင်တပ်ပုံနဲ့စလုံးပေါင်းတို့သည်အခြားသမိုင်းစာအုပ်များနဲ့အသုံးအနှုန်းတွဲလဲမှုများရှိခဲ့ပါကစာရေးသူ၏အာဏာချက်ကဖြစ်ကြောင်းပေါ်ပြလိုပါသည်စာရေးသူတစ်ထံ28ဇူလိုင်2025ဆက်လက်ပြီးတော့မှဘာသာပြန်သူရဲ့အကျဉ်းကိစ္စကဖတ်ကြားပေးမှာဖြစ်ပါတယ် Tarot Chronicle 2016စာအုပ်ကိုTarot ဘာသာဖြင့်ဖတ်ရှုခဲ့စဉ်ကTarotလူမျိုးရဲ့သမိုင်းကြောင်းကိုသိခဲ့ရတဲ့အပြင်ချင်းလူမျိုးများရဲ့သမိုင်းကိုပါလေ့လာသိရှိရတဲ့အတွက်စာရေးသူအပေါ်အထူးကျေးဇူးတင်မိပါသည်တမိုင်းစာအုပ်များစွာကိုအထောက်အထားအကူအကများဖြင့်ရေးသားပြုစုထားသောစာအုပ်ဖြစ်သည်ကိုသတိပြုပါသည်
မြမဘာသာတို့ပြန်ဆိုထုတ်ဝေရခြင်းမှာသာရုံလူမျိုးတမိုင်းကိုအများကသိရှိဖတ်ရှုနိုင်စေရန်တိုင်းသားလူမျိုးများရဲ့တမိုင်းကိုစိတ်ပါဝင်စားသူများမြမဘာသာဖြင့်ဖတ်ရှုလေ့လာနိုင်ရန်ချင်းလူမျိုးတမိုင်းကိုသူတေသနာပြုရေးသားလူသူများအတွေ့အထောက်အကူဖြစ်စေရန်ရည်ရွယ်ပါသည်ဘာသာပြန်သူဂိုင်ခိုလက်ကျောင်းလို့20 အောက်တိုဘာ2025တကယ်ဒီထာရိုခရိုနီကယ်ဒီထာရိုလူမျိုးတမိုင်းကြတော့စာရေးသူအနေနဲ့သူပြောတာကြတော့နှစ်ပေါင်း23နှစ်တိုင်မြန်မာပြည်အနှံ့မြေပေါ်မြောက်လှောင်ဟောပြီးတော့မှသူဒေနာစာရများအထူးသဖြင့်မြန်မာပြည်မှာတကယ်တမိုင်းလူတည်ဒီဒေါက်တာတန်ချွန်းဒါတန်ချွန်းရဲ့ကိုကချနာပြည်ရင်ချန်တဲ့တမိုင်းသူတည်ဒီများရဲ့ကိုကချက်များကိုသူကြည့်ပြီးတော့မှဒီပေါင်းများစွာ23နှစ်တိုင်စ조사ပြီးတော့မှအချင်းများစွာငွေပုံကြည့်ကြပြီးတော့မှတေပန်းခံပြီးတော့မှခြားလူမျိုးလေးတာမကပဲနဲ့ချင်းတမျိုးသားအားလုံးနဲ့ဆက်ဆိုင်တဲ့စာအုပ်ဖြစ်လို့ကိုယ်တိုင်းဒီပေါင်းများစွာပြစပ်ပြီးတော့မှဒီနေ့ကျွန်တော်တို့လက်ဝဲပါခိုင်လို့ရအောင်ဖတ်ရှုလို့ရအောင်ဒီနေ့စူးစမ်းအထောက်ပြတဲ့စာရေးသူတို့ဒီနေရာကနေပြီးတော့မှအထူးတလဲချင်းတွေနဲ့အကြောင်းဆက်လက်ပြီးတော့မှဘုရားရှင်ဒီစာရေးသူနဲ့ဘာသာတော်တို့လည်းဆက်လက်ကောင်းချီးပြီးပါမယ်အကြောင်းစုလို့ကောင်းပြလိုက်ပါတယ်ဒါဘုန်းကျွန်တော်ကြတော့ဒီစာအုပ်ကခြားတော်လူမျိုးတမျိုးရဲ့အတွက်တော်ကပဲနဲ့ချင်းလူမျိုးသားအားလုံးအတွက်ရည်စူးပြီးတော့မှတမိုင်းကိုလေးလေးနက်နက်ဥပေါ်ချင်းပြီးတော့မှတမိုင်းအစဉ်ဆက်ကျွန်တော်တို့ခြားတော်လူမျိုးတစ်ခုနဲ့မဟုတ်ဘဲနဲ့ဥပမာရာရီစီးရင်ဒီစီယာရီအခါခန့်တန်ဇုံတူဇုံပြီးစသဖြင့်လူမျိုးအသီးသီးတွေရဲ့ဖြစ်ပြီးချင်းတမိုင်းဒီမြန်မာလိုအဲ့လေးလိုအားလုံးလူမျိုးတွေလက်စိတ်ကပ်ပြီးတော့မှလက်ရှိဖြစ်ချက်နေတဲ့ကျွန်တော်တို့လက်ရှိမှာကြုံတွေ့နေရတဲ့ဒီစိန်ခေါ်မှုပေးလေးမော်လေးတွေကိုပို့ပြီးတော့မှ tribalism လို့ localism လို့ထက်သာတော့ကောင်းဆုံးဖြစ်တဲ့ဘာကကောင်းဆုံးဖြစ်တဲ့စာရီအဖြစ်ဆိုတာချက်အားလုံးချင်းလူမျိုးအားလုံးတွေဝိသေသလက္ခဏာများကိုစာနဲ့ပြည်နဲ့တမိုင်းအထောက်ထားနဲ့ဒီကဲကျွန်တော်တို့လူငယ်တွေကိုပြန်ပြီးတော့မှလက်စစ်ဒီကျွန်တော်တို့ခွန်ကောင်းလူမျိုးတမိုင်းဒီစတော်ရဲ့မှာပို့ပြီးတော့မှလေးလာခြင်းနဲ့ဒီဖတ်ရှုခြင်းနဲ့လို့ရှိကျွန်တော်တို့ထိုက်တဲ့ကျေးဇူးပါတယ်လို့ကြည်မလေးရှားမှာစတရမယ်နံပါတ်ကြတော့ဒုညာတစ်ခေါ်80ဦးချောက်တစ်ပုံပြောပါမယ်ဒုညာတစ်ခေါ်80ဦးချောက်တစ်ပုံကျွန်တော်နံပါတ်နဲ့ဆက်သွယ်လို့ရပါတယ်လို့ကျေးဇူးလိုက်ပါတယ်